အားလုံးပဲမင်္ဂလာပါရှင်ဒီချက်ကတော့ The Tree Education ကဒီချက်ကြီးပဲဖြစ်ပါတယ်ဒီချက်ဒီနေ့မျှဝေချင်တာကတော့ကလေးတွေအတွက်အလွန်အရေးကြီးတဲ့အခြေခံအုတ်မြစ်ကြတဲ့မူချိုပညာရေးလေးကြောင်းကိုပြောချင်ပါတယ်မူချိုပညာရေးလေးကြောင်းမပြောခင်ဒီချက်တို့တိုက်တေစောက်တော့မယ်ဆိုလို့ရှိရင်လေဥမာသူ့ရဲ့ကိုစောက်မဲ့အထက်နဲ့လိုက်ပြီးတော့အခြေခံအုတ်မြစ်ကိုတေချာလေးချရပါတယ်ပေါ့နော်ဥမာကိုကတစ်ထက်တိုက်လေးပဲစောက်မယ်ဆိုလို့ရှိရင်တစ်ထက်တိုက်လောက်ပဲလိုအပ်တဲ့အုတ်မြစ်ကိုချရတယ်နှစ်ထပ်တိုက်စောက်မယ်ဆိုလို့ရှိရင်နှစ်ထပ်တိုက်နဲ့လိုအပ်တဲ့အုတ်မြစ်ကိုချရတယ်သုံးထပ်တိုက်စောက်မယ်ဆိုရင်သုံးထပ်တိုက်နဲ့စောက်လို့ရမယ်အခြေခံအုတ်မြစ်ကိုချရတယ်အဲ့လိုပဲကိုကအထက်အမြင့်ကြီးရေစောက်မယ်ဆိုလို့ရှိရင်အထက်အမြင့်ကြီးရေနဲ့လိုက်တဲ့အခြေခံအုတ်မြစ်ကိုချရပါတယ်အဲ့ဟာဆိုလို့ရှိရင်ကိုယ့်ရဲ့သားသမီးကိုယ့်ရဲ့ရင်သွေးကိုမူကြိုထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့သားသမီးကိုဥမာဟာရတယ်ငါသားသမီးပညာတတ်ရင်ပြီးရောစာလေးဖတ်တတ်ရင်ပြီးရောဆိုပြီးတော့ထားမယ်ဆိုရင်အရင်ကြီးမစင်းစားတရားမလို့ပေါ့ဒါပေမဲ့မိဘတိုင်းကတော့ကိုယ့်ရဲ့သားသမီးတွေကိုရီမှန်းချက်အမြင့်ကြီးထားကြတယ်အဲ့တော့ရီမှန်းချက်အမြင့်ကြီးထားတဲ့အခါမှာဆိုလို့ရှိရင်အခြေခံအုတ်မြင့်မခိုင်လို့ရှိရင်အဲ့ရီမှန်းချက်အမြင့်ကြီးတွေဖြစ်ဖို့ဆိုတာမလွယ်ပါဘူးเนาะအဲ့တော့အခြေခံအုတ်မြင့်ခိုင်ဖို့ဆိုလို့ရှိရင်မူချိုပညာရေးမှာကနေကစတင်တင်ပါတယ်တချို့မိဘတွေထင်တယ်ဟာကလေးကတော့ငယ်သေးတယ်ဘာမှဖြစ်ဘူးလွတ်ထားလိုက်မယ်သူတို့စာကြက်ပေါ့စာရမရလွတ်ထားလိုက်မယ်โอเคလွတ်ထားလို့ရတယ်ဘာမှဖြစ်ဘူးအေးဆေးပဲချိန်တန်လို့ရှိရင်အောင်သွားမှာလေဒါပေမဲ့ဟောတော့သူကငါတို့တွေ9တန်း10တန်း17တန်း12တန်းမှာငါတို့တွေကလေးတွေကိုတေးချာစနစ်တကျနဲ့ကြောင်းကောင်းကြီးတွေမှာထားမယ်အဲ့လိုမျိုးတွေးတဲ့မိဘတွေအများကြီးเนาะအဲ့လိုမျိုးတွေးတဲ့မိဘတွေအများကြီးပဲဟုတ်ပါတယ်အဲ့လိုမျိုးတွေးတာလည်းမမှန်ဘူးလားဆိုတော့လေသူ့တွေးနေသူတော့မှန်ပါတယ်ဟုတ်တယ်မလားအားလုံးတော့သူ့ဟာနဲ့သူမှန်တာပဲကျမရဲ့အမြင်လေးကိုပြောပြရပါပေါ့ဥမာအတန်းနေကြီးမှာကြောင်းကောင်းထားမယ်ဆိုလို့ရှိရင်ဒီကလေးအဲ့အတန်းကြီးရဟာတွေကိုမလိုက်နိုင်ဘူးဆိုလို့ရှိရင်ဒီရှယ်တို့က12ထပ်တိုက်ကို3ထပ်တိုက်အတွက်အုံမြစ်ချတယ်လို့မျိုးfoundation တူးတယ်လို့မျိုးဖြစ်နေမှာပါကိုက12ထပ်တိုက်မယ်3ထပ်တိုက်စာလောက်ပဲ foundation တူးထားရဆိုရင်အဲ့ဒီတိုက်ကခိုင်မှာမဟုတ်ပါဘူး၄တန်းမိုးတန်းကလင်းတန်းဘာတန်းမှခံနိုင်မှာမဟုတ်ဘူးအဲ့တော့ကိုတွေကငါ10တန်းမှငါ17တန်းမှ12တန်းမှငါကြောင်းကောင်းမှထားမယ်ဒါမှမဟုတ်လို့ရှင်လည်းငါအဲ့အတန်းကြီးတွေရောက်မှပဲစာလုံးမယ်ဆိုတဲ့ကလေးမျိုးပေါ့နော်အဲ့လိုမျိုးမလုပ်ပါနဲ့လို့ပြောပြရစေငယ်လေးကနေကတိုက်ဆောက်တယ်လို့ပဲအခြေခံအုတ်မြစ်သေးချာလေးပအောင်စူးစမ်းမယ်ဆိုတဲ့စိတ်လေးရှိဖို့လဲလိုအပ်တယ်ဆိုတာကိုပြောချင်ပါတယ်ငယ်ကနေကဒါပုံစံမှန်နဲ့တေးချာလေးလေ့ကျင့်မယ်တေးချာလေးဟောနော်ရတန်မမှန်နဲ့တေးချာလေးလှုပ်သွားမယ်ဆိုလို့ရှိရင်ကျတော့12ထပ်တိုက်စောက်မယ်ဆိုလို့ရှိရင်12ထပ်တိုက်စောက်လို့ရမယ် foundation ကိုတူးရတယ်အဲ့တော့အဲ့ဒီ foundation နဲ့လိုက်တဲ့12ထပ်တိုက်ကိုတေးချာလေးစောက်နိုင်မှာပါလို့ပြောကြရင်းနဲ့ဒီနေ့အတွက်စကားလက်ဆောင်လေးကိုဒီမှာပဲညနာပြရသေးရှင်ကျေးဇူးတင်ပါတယ်